ဂျူနီယာဆိုတော့ကိုလမ်းလည်းမလျှောက်တတ်ဘူးဒေါက်တွေပိုင်းညာဆိုလဲကိုတိတ်ချမစည်းနိုင်ဘူးပေါ့မစည်းနိုင်တော့ကိုရဲ့ senior ဆိုပြီးတော့မှကိုကလေအားကိုတကြီးနေပေါ့နော် senior miss ဖြစ်တယ် senior model ဖြစ်တယ်ဆိုတော့မမမီးကိုတင်ပေးပါလားဆိုပြီးတော့ပေါ့အဲ့လိုစိတ်မျိုးလေးနဲ့ကိုကပေါင်းတဲ့ဟာရောဆိုလို့ရှိရင် तू ကသူတို့တွေကဘာလုပ်လဲဆိုလို့ရှိရင်လေအမရေးဆိုလို့ရှိရင်ခေါ်ရင်တောင်မှပဲရုပ်ကအဲ့လိုမျိုးသီလားဟိုဘာလဲခေါ်ခြင်းလို့မခေါ်ခြင်းတလို့လို့အဲ့လိုမျိုးလေးချိန်မိုးပြီးတော့သီလားမင်္ဂလာပါရှင်ညီမကတော့ Miss Grand Yangon 04 Nan Cherry ဖြစ်ပါတယ်အသက်ကတော့23နှစ်ပါအာရန်ကုန်ကပါပဲရှင်အာအောင်မြင်ကြော်ကြားရဲ့လူတယောက်ဖြစ်ခြင်းနဲ့ဒါတော့ညီမရဲ့ဟိုဘယ်လိုပဲဖြစ်ဖြစ်ပေါ့နော်အခုခေတ်အနေနဲ့ဆိုလို့ရှိရင်တော့ Celebrity ပဲပြောရမလားပေါ့နော်အာအဲ့လိုမျိုးဘယ်လိုပြောpopular ဖြစ်တဲ့လူတယောက်မဖြစ်ခြင်းဘူးညီမကလေအာတကယ်အောင်မြင်တဲ့လူတယောက်ပုဂ္ဂိုလ်တယောက်ဖြစ်ခြင်းတာပါဆက်စားခြင်းတုန်းကတော့ညီမ2019လောက်ကစပြိုင်တုန်းကတော့အမေတို့တွေကသဘောမတူဘူးတားကြတယ်ပေါ့နော်အခုနောက်ပိုင်းမှာကျတော့ညီမပွဲတွေပြိုင်တဲ့ခါမှာစုတွေရလာတာတွေကိုအမေတို့တွေကမြင်တော့ငါသမီးတကယ်လုံနိုင်မှာပါဆိုပြီးတော့မှအမေတို့စီကတော့အဲ့လိုမျိုးကြီးအမေသမီးတားပြိုင်ခြင်းနဲ့အမေတို့ခွင့်ပြုချက်ရမှသမီးပြိုင်မှာပါဆိုတဲ့ဟာမျိုးတော့မရှိပါဘူးဘာလို့လဲဆိုတော့အမေတွေကကို့အရန်ချစ်တော့လေအာကိုဝါသနာပါတဲ့ဟာကိုတော့ပိတ်ပင်ထားတာမျိုးမရှိပါဘူးဟိုခရစ်စမတ်ပွဲတွေဒီလိုမျိုးကပီတယ်ပွဲတွေဒါမျိုးတွေကတော့ဒီစင်တာပွဲလေးတွေညီမပြိုင်ခဲ့တာတွေကတော့စုတွေကတော့ရခဲ့တာတွေကတော့အများကြီးပါပဲအာတကယ်ပွဲကြီးတွေဆိုလို့ရှိရင်တော့ညီမ2018Golden ပေါ့နော် Super Nation နဲ့ညီမဝင်ပြိုင်ခဲ့တယ်။အဲ့ဒီမှာကျတော့ညီမခန္ဓာကိုယ်လှတဲ့စုပေါ့နော် Vaseline Fitness and Lifestyle စုရဲ့ Second Runner S ရဲ့ညီမရခဲ့ပါတယ်။အဲ့ဒါ2018 Golden Land မှာပေါ့။အဲ့ဒါပြီးတော့ညီမ2019မှာကကျတော့ညီမ Jewel of the World ဆိုပြီးတော့မှညီမနိုင်ငံကိုစားပြုအနေနဲ့ Philippines Manila မှာညီမသွားပြိုင်ရတယ်။အဲ့ဒီမှာသွားပြိုင်တဲ့အခါမှာကျတော့ညီမNational Costume Winner ရတယ်။ပြီးတော့ Oravella Golden Beauty ပေါ့နော် main sponsor ပေးထားတဲ့အဲ့ brand ရဲ့ brand master ပုံစံမျိုးပေါ့နော်အမှန်တကယ်တော့ brand master ပေးလိုက်တာပါပဲညီမတို့မြန်မာနိုင်ငံမှာအခု covid တွေဖြစ်တဲ့အတွက်ကြောင့်မလို့သူတို့တွေဓာတ်ပုံလိုက်ရမယ့်ဟာ shooting ကပြတ်သွားပြီးမလာနိုင်ရတာပေါ့နော် Oravella Golden Beauty အဲ့ဒီ brand ရဲ့စုလည်းရတယ်ပြီးတော့ဂျပန် skin care တစ်ခုပေါ့ညီမနည်းနည်းတော့မေ့သွားလို့အဲ့စုသုံးစုရခဲ့တာပါအဲ့ရ brand ရောပေါ့နော်ဘလို့ပြောမလဲညီမဝါသနာပါတာကတော့အောင်မြင်တဲ့ပုံကူတစ်ခုတယောက်ဖြစ်ချင်တယ်ပေါ့နော်ဒါပေမဲ့ညီမဝါသနာပါတာကကြတော့နှစ်ခုဖြစ်နေနှစ်ခုဖြစ်တယ်ညီမမင်းသမီးလည်းလှုပ်ချင်တယ်ကြော်ညာတွေလည်းညီမရိုက်ဖြစ်ပါတယ်အဲ့လိုမျိုးပေါ့နော်ဓာတ်ပုံဖိုတိုရှူတွေပိုးတဲ့တိုက်ရဲဟာတွေအတွက်ကိုညီမဓာတ်ပုံတွေပိုင်းညာလည်းညီမရိုက်ဖြစ်တယ်ဒီ miss ကတော့ညီမဒီအမှုပညာလမ်းကြောင်းလေးကိုဘယ်လိုပဲဖြစ်ဖြစ်ပေါ့ကိုစတင်ပြီးတော့မှဝင်ရောက်လာခဲ့တဲ့အရာဆိုတော့ကိုအောင်မြင်မှုအတွက်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဒီနှစ်ခုကိုအရန်အားသနေတဲ့အတွက်မို့လို့ညီမပြိုင်ဖြစ်တာပါအဲ့ဒါဘာကြောင့်လို့ညီမမြင်လဲဆိုတော့လေညီမတို့ကတော့ဘယ်လိုပဲဖြစ်ဖြစ်တော့ညီမဆိုလို့ရှိရင်ဒီ Miss Lock ကနေဝင်လာဆိုလို့ရှိရင်2019ကဝင်လာဆိုတော့ဘယ်လိုပဲဖြစ်ဖြစ်ညီမက6နှစ်လောက်ကိုရှိပြီအဲ6နှစ်လောက်ရှိပြီပေါ့နော်တချို့တွေကြတော့ညီမခုနကတော့ပြောခဲ့သလိုပဲပေါ့ပြိုင်ပွဲဝင်တဲ့ main ကလေးတော်တော်များများကအကုန်လုံးမဆိုးလို့ဘူးတကယ်စူးစမ်းခြင်းပြီးတော့တကယ်ပြိုင်ခြင်းလို့တကယ်ဖြစ်ခြင်းလို့အဲ့လိုမျိုးပြိုင်တဲ့ main ကလေးလည်းအများကြီးပါဒါပေမဲ့ popular ဖြစ်ခြင်းလို့ဆိုပြီးတော့မှပြိုင်တဲ့ main ကလေးတွေကလည်းအများများလာတယ်ဆိုတော့ဒီလောကကြီးကတဖြည်းဖြည်းနဲ့ပေါ့နော် popular ဖြစ်အောင်ဝင်ပြိုင်နေပြိုင်မှုရဆိုလို့ရှိရင်တကယ်စူးစမ်းမှုမရှိဘူးစူးစမ်းမှုမရှိဘဲနဲ့တချို့အရာတွေပဲဖြစ်ဖြစ်သူတို့စူးစမ်းမယ့်အရာလေးတွေမှာအလွယ်လွတ်အချော်ချော်တွေဖြစ်တဲ့အခါမှာဆိုတော့ဘယ်လိုပြောရမလဲဒီ fashion brand တွေကကြတော့miss ကအဆင်မပြေဘူးပေါ့ဆိုတော့တဖြည်းဖြည်းနဲ့အဆင်မပြေတဲ့လူတွေတိုးလာတော့miss လောကကတဖြည်းဖြည်းနဲ့အပိတဲ့လူကနည်းလာတာပါညီမကဒီပြိုင်ပွဲကိုတော့ဘယ်လိုပြောရမလဲကိုကိုပဲရှင်ပြိုင်နေကိုကိုပဲစိန်ခေါ်တယ်
ဘလိုပဲဖြစ်ဖြစ်ပေါ့နော်ဒီပြိုင်ပွဲကအရာတွေကိုအကုန်လုံးပြန်ပြီးခြုံငုံကြည့်မယ်ဆိုလို့ရှိရင်တော့ဒီပြိုင်ပွဲက Miss Grand Yangon ကတော့ပွဲချက်ပါတယ်ညီမဆိုလို့ရှိရင်လည်းညီမအရှိမဘလောက်ပဲပြိုင်ခဲ့ပြိုင်ခဲ့ညီမကအော်2 နှစ်ကျော်လောက်ကိုညီမနားခဲ့တာဆိုတော့လေညီမလည်းအခုမှပြန်ပြီးတော့မှပြန်ဝင်ရတာပြန်ပြီးတော့ကြိုးစားရတာဆိုတော့ဘယ်လိုပဲဖြစ်ဖြစ်ညီမအတွက်ကဒါကခံဖက်ပြန်လာတဲ့အခါမှာဒါကညီမရဲ့ first time ပေါ့နော် first time ပြန်ဝင်တာဆိုတော့ဟိုအခုဆိုလို့ရှိရင်ပြိုင်ပွဲဝင်ထဲမှာကလေးလေးတွေလည်းပါပါတယ်ကိုထန်ငယ်တဲ့ကလေးတွေပေါ့နော်ပါတယ်ပါတယ်ဆိုတော့ကြိုးလဲကြိုးစားကြတယ်တချို့တွေအခုမှမျက်နှာတက်လေးတွေဖြစ်ပြီးတော့တကယ်ကြိုးစားကြတဲ့လူတွေလည်းပါပါတယ်ပါရဲဆိုတော့ရန်ကုန်ပွဲလေးကတော့နည်းနည်းကျက်ပါတယ်။အော်ရှိခဲ့တာပေါ့။ပြိုင်ပွဲဆက်ဆပြိုင်ခဲ့တဲ့အချိန်လောက်ပေါ့နော်။2018လောက်ဖြစ်မှာပေါ့။အဲ့အချိန်တော့ညီမကတော့ဂျူနီယာပေါ့။ဆီနီယာမစ်တွေနဲ့အတူတူပြိုင်ရတယ်။ပြိုင်ရတဲ့အချိန်မှာအခြေခံခဲ့ရတာပေါ့အဲ့ဒါတွေကတော့ကိုကဟိုဂျူနီယာဆိုတော့ကိုလမ်းလည်းမလျှောက်တတ်ဘူး။ဒေါက်တွေပိုင်ညာဆိုလဲကိုတိတ်ချမစည်းနိုင်ဘူးပေါ့။မစင်းနိုင်တော့ကိုယ့်ရဲ့ senior ဆိုပြီးတော့မှကိုကလေအားကိုတကြီးနေပေါ့နော် senior miss ဖြစ်တယ် senior model ဖြစ်တယ်ဆိုတော့အဲသူတို့တွေကိုငုံစားဖြစ်ပြီးတော့ငါပေါ့မယ်အမတွေကိုငါလမ်းလျှောက်တာတွေကောက်ဝေါ်တွေဘိုင်းညာတွေငါ့ကိုကြိတ်ခိုင်းမယ်ဝိုင်းပြီးတော့ပေါ့နော်အမမီးကိုတင်ပေးပါလားဆိုပြီးတော့ပေါ့အဲ့လိုစိတ်မျိုးလေးနဲ့ကိုကပေါင်းတဲ့ဟာရောဆိုလို့ရှိရင် तू ကသူတို့တွေကဘာလုပ်လဲဆိုလို့ရှိရင်လေအမရေးဆိုလို့ရှိရင်ခေါ်ရင်တောင်မှပဲရုပ်ကအဲ့လိုမျိုးတိလားဟိုဘာလဲခေါ်ခြင်းလို့မခေါ်ခြင်းတလို့လို့အဲ့လိုမျိုးလေးချိန်မိုးပြီးတော့တိလာကို့အခုနောက်ပိုင်းကို့ကလေးတွေကခင်းနေအမနန်ချယ်ရီမှဟောညီမလေးကိုကြည့်ပေးပါအောင်ဆိုလို့ရှိရင်ကိုတက်နိုင်တလောက်ပေါ့နော်ကိုတက်တဲ့ဟိုအရာလေးတွေတော့ကိုပြန်ပြီးတော့ sharing လုပ်ပေးတယ်ပြန်ပြီးတော့တင်ပေးတယ်ဘာလို့လဲဆိုတော့သူတို့တွေကိုကိုခံစားခဲ့ရတဲ့အရာမျိုးကိုဟိုမခံစားစေခြင်းဘူးဘာလို့လဲဆိုတော့အဲ့ feeling ကအရန်ဆိုးပါတယ်ဟုတ်ဘယ်လိုပြောရမလဲညီမအရင်မော့ဒီပြိုင်ပွဲမပြိုင်ခင်လွန်ခဲ့တဲ့နလနီးပါလောက်ကဆိုလို့ရှိရင်ညီမခန္ဓာကိုကဝါရဲထဲမှာပါတယ်။အဲပြည့်လာတယ်လမောင်းနေဆိုလို့လို့ရှိရင်ဝိကစားရတာအရင်အဆင်မပြေဘူး။ဝိစားရပိုင်းညာဘိုက်ဒီပိုင်းညာဆိုအစီရထွက်လာတယ်ပေါ့နော်။အဲ့ဒါကိုညီမအစားတွေရှောင်ခဲ့တယ်ခန္ဓာကိုယ်တွေပြန် train နေပေါ့နော်။ train နေဆိုတာလဲညီမအဓိကညီမကျန်းမာရေးရမကောင်းဘူး။ကျန်းမာရေးရမကောင်းတာခါးကခါးမကောင်းဘူးပေါ့နော်။ခါးအယိုးကမူရပါတယ်ကအဲ့လိုမျိုးအဆစ်အပိုလေးပါတော့တော့အကြာကြီးပြန်မစည်းနိုင်ဘူးဒီနှစ်နှစ်အတွင်းမှာလည်းပျောက်သွားတဲ့အထက်ထဲမှာလည်းဒီကျန်းမာရေးကိစ္စတွေလည်းပါတယ်ကိုဗစ်ဖြစ်တာတွေလည်းပါတယ်ပေါ့နော်ဒါကတော့နှစ်နှစ်ပျောက်သွားတဲ့အကြောင်းရင်းပေါ့အဲဆိုတော့အခုကတော့ခန္ဓာကိုယ်ပြန်ပြီးတော့မှဟိုဒီပိန်အောင်အစားတောင်းနဲ့ပြန်ထိန်းနေလေးချိန်ခံနေမလုံးနိုင်တဲ့အတွက်မလို့ပေါ့နော်ဟုတ်ကဲ့ပါဟုတ်နန်းကိုပြီးတော့မှအားပေးကြတဲ့friend တွေကို fan တွေကိုအကုန်လုံးကျေးဇူးအများကြီးတင်ပါတယ်ဆက်လက်ပြီးတော့လည်းအားပေးပါအောင်အခုလာမယ့်15ရက်နေ့မှာလည်းနန်းတို့ဒီ Miss Grand Yangon ပြိုင်ပွဲရှိပါတယ်နိုဘိုတယ်မှာလို့မှာပါလာပြီးတော့အားပေးနိုင်တယ်ဆိုလို့ရှိရင်လည်းလာအားပေးပါတကယ်လို့လာပြီးတော့မအားပေးနိုင်ဆိုလို့ရှိရင်လည်း live stream မှာဖြစ်ပါတယ် Miss Grand Myanmar page ကနေပြီးတော့မှာအဲ့တော့နန်းကိုအားပေးကြပါအောင်လို့နန်းအကောင်းဆုံးကြိုးစားပါမယ်လို့ပြောချင်ပါတယ်ရှင် We are proud to